post matter မှာကျွန်တော်တို့ finally lambda posting လောက်တာကြည့်ကြည့်လိုက်အောင်မယ်အဲ့တော့ကျွန်တော် plus sign ခံပြီးတော့ post matter မှာ finally lambda posting လောက်တယ်ဆိုတော့ local host ရဲ့ port number 3000မြင်းသော API မြင်းသော login ရနေပြီးတော့ကျွန်တော်တို့ post matter နဲ့ဒီတစ်ခါကျွန်တော်တို့က body မှာဒီ url ကိုမဟုတ်တော့ဘဲနဲ့ဒီ font data လာလိုက်မယ် font data မှာ image တစ်ခုကျွန်တော်ထည့်လိုက်မယ် message မှာ text ကိုတော့ file ရှိရယ်ကျွန်တော် pdf file တစ်ခုရွေးလိုက်မယ်ရွေးပြီးလမ်းပို့ကြည့်မယ်နော်အဲ့လမ်းပို့ကြည့်ရဲ့ data ကိုဒီဘလိုဖမ်းမလဲ data ဘလိုဖြည့်ထုတ်မလဲတစ်ချက်ကြည့်ကြည့်မယ်အဲ့ data တို့တော့ data ထုတ်တော့ကျတော့ email နဲ့ password မပါဘူးပါရင်လည်းပါလို့ရရမယ်ဆိုဒီမှာလာပြီးတော့ email ရယ်ဒါ font data နော် password ဒီ password ရယ်အဲ့ email ရယ်ကျွန်တော်တနစ်တော့wifagula@gmail.com လို့ပေးလိုက်မယ် password ကကျွန်တော်တနေတုံးဝင်ပေးပြီးတော့ send လို့တစ်ချက်နှိပ်ကြည့်မယ်ဒါဆိုမိတ်ဆွေတို့ကြည့်လိုက် email empty file password empty file နဲ့ဘာဖြစ်လို့ကျွန်တော်တို့အဲ့လိုပြောတာလဲဆိုတော့ email ရယ် password ရယ်တော့ကျွန်တော်တို့ကပေးခဲ့တယ် login ကို font encoded value နဲ့တွားတယ်နောက်တစ်ခါပြန် send ကြည့်မယ် email empty file password empty file နဲ့ဘာကြောင့်လဲဆိုတော့ကျွန်တော်တို့က query.password နဲ့ query.demo ယူထားပေးမယ်ကျွန်တော်တို့မှာပါဆို image file size အကြီးပါလာတယ် h3 ထားမှာကျွန်တော်เนาะ h3 ထားမှာဆိုအရင်ဆုံးပါလို့မလဲဆို console.log ဆိုပြီးတော့ body ကိုဖြည့်ပြန်ထုတ်ကြည့်မယ်ကျွန်တော်ဒီကောကျွန်တော် sample တစ်ချက်နှိပ်လိုက်မယ်အဲ့တော့ body မှာမိတ်ဆွေကြည့်လိုက်ဒီမှာတက်ပုံအကြီးပဲပါအဲ့တက်ပုံကြီးတော့တော်တော်လေးမပြီးဘူးတော်တော်လည်းမပြီးဘူးအိတ်တပ်ပုံကြီးအနော်အဲ့တော့အိတ်တပ်ပုံကြီးကိုကျွန်တော်အရင်တားရမယ်ပြီးတော့မှကျွန်တော်တို့လိုချင်တဲ့ data တွေကိုလှမ်းယူရမယ်နော်အဲ့တော့ကောင်းကျွန်တော်တစ်ချက်ပိတ်ချလိုက်မယ်ပိတ်ချပြီးတော့တပ်ပုံကြီးက file size တအားမကြီးအောင်လို့တားရမယ်အဲ့တော့တပ်ပုံအသေးလေးပဲဆိုအလုပ်လုပ်တယ်ကျွန်တော်တို့ကတပ်ပုံအသေးလေးတပုံတင်ပြမယ် png file လေးတစ်ခုတင်ပြီးတော့server တစ်ချက် run ထားမယ် ndm one node mode ဆိုပြီးတော့ကျွန်တော်လာပြီးတော့ sample တစ်ချက်နှိပ်လိုက်မယ်အဲ့တပ်ပုံအသေးပဲဆိုတအားမကြောက်တပ်ပုံအသေးလောက်တူတော်ကြာတပ်ပုံတစ်ခုလုံးတပ်ပုံ file size တွေကအကြီးကြီးဗျာပုံမှန်ဖြစ်မိတ်ဆွေသေးပါဆိုတဲ့ပုံဖိုင်ကလည်း site ကအကြီးပဲ okay မပြီးသေးဘူးလား okay အဲ့တော့ဒီ file size အကြီးကြီးဆိုကျွန်တော်ပြန်လာတက်ပြီဗျာနော်ဒီမှာကြည့်နောက်ဆုံးကြမှာတော့ wifi ကိုလာတဲ့ email ကနဲ့ပြီးတော့ password ကတော့ empty file နဲ့ password တော့မပါတော့ကျွန်တော်စလုံးပေါင်းများမလိုတာမသိဘူး email ရဲ့ password password ဒီမှာကျတော့လည်း password passwordpassword မှာ undefined ဖြစ်သွားတယ်။အော်မှာ app password မှာတစ်နှစ်တော့လေ content description font data ပါနော်။အဲ font data ကနေကျွန်တော်ယူရခါကျတော့ဟို encode data ယူလို့မဟုတ်ဘူး။ encode data ယူရမှာလွယ်လွယ်ပဲကျွန်တော်တို့မှာ url encode data မှာတော့ email နဲ့ password ကိုယူရ email ကတော့ကျွန်တော်က wifagolor@gmail.com တူရကြလွယ်တယ်။ password တစ်နှစ်တော့တစ်နှစ်တော့။ဒါမှကျွန်တော် send လို့တစ်ချက်လမ်းပို့ကြည့်လိုက်။အဲ့ဒါဆိုဒီမှာလွယ်လွယ်ပဲကျွန်တော်တို့အောက်မှာ email နဲ့ password ကိုရတယ်။ email ရဲ့ password နော်။okay ဒီမှာကျတော့ကျွန်တော်က email နဲ့ password မရဘူးဖြစ်နေတယ်။ဘာလို့မရဘူးလဲဆိုတော့ကျွန်တော်တို့ကဒီမှာ console.log body ကိုလည်း login လုပ်ထားတယ်။ okay အဲ့တော့နောက်တစ်ခါပြန်ပို့ကြည့်မယ် sam ဆိုပြီးတော့ကျွန်တော် email wifi ကိုလာ password တစ်နှစ်တော့လဲ။နောက်အခုကျွန်တော်တို့အဲ့ဒါလိုချင်တာမဟုတ်ဒီမှာတက်ပုံ file size အကြီးကြီးတင်လာတားချင်တာ။အဲ့တော့အကြီးဆိုဒီ body ရဲ့ size ကတအားကြီးသွားလိမ့်မယ်။အဲ့တော့ဒီလိုတားမယ်ကျွန်တော်ကအကဲရေးများ၎င်း body.lan က lan ဆိုတော့ too much ရဲ့ byte ရဲ့ပိုက်အရေးအတွက်ပေါ့နော်အဲ့ကောင်ကဘယ်လောက်ထက်ကျော်ရလဲဆိုတော့2024ထက်ကျော်ရ1 MB ထက်ကျော် 1 MB ပေါ့နော်ဟို1.24ထက်ကျော်ပြီဆိုရင်ကျွန်တော်တို့ကအဲ့ဒါဆိုရင်ဘာလုပ်မလဲဆိုတော့သူ့ကို response ပြန်ပေးလိုက်တော့ပဲကျွန်တော်အလုံးမလုံးတော့ ies.response.write.hack ဆိုပြီးတော့ file size ကြီးတာကျွန်တော်တို့403တင်တယ်403ပြီးရင် member ဆို online မှာရှာလိုက်403ဆိုပြီးတော့သူ့ကိုကျွန်တော်တို့က content type ကိုကြာတော့ CDA ဒီ content type ကိုကြာတော့ text မြင်သော html ပဲ text မြင်သော html okay ပြီးတော့မှာ respond ရဲ့ ang ဆိုပြီးတော့ respond.ind ang ဆိုပြီးတော့ကျွန်တော်က h1 tag နဲ့ file exercise size too big လို့နော် file size over 1 megabyte နော် okay h1 tag နဲ့ဒါကြောက်စီလိုက်ပြီးပြီးတော့ဒီမှာဆမ်နောက်တစ်ခေါက်နှိပ်လိုက်မှာဒါဆိုကြည့် file size 2 bit ဒီမှာ file size 2 bit တို့ပြရတယ်ကျွန်တော်တို့ပြန်နာမရှာတော့အဆုံးရလို့မျိုးနော် file size အရင်ကြီးွားတယ်ပေါ့လေနော်အဲ့တော့ဒီဟာကတော့ big file တွေ file ကြီးတွေလာရင်ကျွန်တော်တို့ကတားရတဲ့ပုံလေးနော်အဲ့တော့တားမယ်ဆိုအတိုင်းတားလို့ရတယ်လို့မိတ်ဆွေတို့တစ်ချက်ပြပြီးတာနောက်တစ်ပြန်နာတစ်ခုကကျတော့ကျွန်တော်ဘာပြရမှာလဲဆိုတော့ကတ်မတ်တက်ကနေမိတ်ဆွေတို့ဟို index.html ကိုလာရဲဆိုပေါ့ html file တစ်ခုကိုတောင်းတယ်ကျွန်တော်မှာ html file တစ်ခုတည်ဆောက်လိုက်မယ်မှာလာပြီးတော့index.html ဆိုပြီးတော့နော် index.html ကျွန်တော် html code လေးတချို့ရေးချလိုက်ပြင်ရေးပြီးတော့ကျွန်တော်ကဒီမှာလာပြီးတော့ index page လို့ပဲပြောထားမယ်ပြီးတော့ဒီမှာလာပြီးတော့h1 tag နဲ့hello
ID နဲ့ index page လို့ပြောထားခဏအ define ကိုတောင်းတဲ့သူ define ကိုကျွန်တော်ဟာ file လမ်းကြောင်းရှာပေးမယ်နောက်တကယ်တော့မ file ဖတ်တာကြည့်မယ် define ကိုတောင်းတာကိုကျွန်တော်ကြည့်မယ်နော်အဲ့တော့အကယ်၍မြင်းသော index.html လာခဲ့ရဆိုရင်အဲ့ဒါဆိုကျွန်တော်ကဘာလုပ်မလဲဆိုတော့ colon နဲ့ records နဲ့ response တောင်းပြီးတော့၎င်း response မှာကျွန်တော်ကအဲ့တော့ response မှာကျွန်တော် define ရှိတဲ့လမ်းကြောင်းကိုပဲပို့ပေးလိုက်မယ် define ရှိတဲ့လမ်းကြောင်းကိုဘယ်လိုယူလဲဆိုတာမိတ်ဆွေကိုအရင်ပြအောင်မယ် console.log မှာကျွန်တော် underscore underscore data name ဆိုပြီးယူကြည့်မယ် data name ဆိုတာ directory name ကတော့အလုပ်လုပ်နေတဲ့ directory name ကိုပြောတာဒီ app.index.js ရဲ့ directory name ကျွန်တော်တို့ရဲ့အဲ့ဒီ media server recording ဆိုတဲ့ folder app.index.js ရဲ့ folder လေးနော်အဲ့တော့ကျွန်တော်က control x ဆီပြီးတော့ဒီကောက်ပြန် find ကြည့်အောင်ဘာလာခဲ့ရင်လဲဆိုတော့မြင်းဆောင်ကတ်မတ်တက်နဲ့မြင်းဆောင် index.html local host ပေါ်နံပါတ်3000မြင်းဆောင် index.html လာခဲ့ရင်ကတ်မတ်တက်နဲ့နော်အဲ့ဒါဆက်အောင်လို့တစ်ချက်နေလိုက်ရင်ကျွန်တော်တို့ဒီမှာအောက်မှာပါပြပြီးလဲမိတ်ဆွေကိုကြည့်ကြည့်လိုက်တာမီနယ်မှာအဲ့ကြည့်လိုက်သူ့ရဲ့ location ကဘယ် location နဲ့လဲ user wifi desktop ရဲ့ဘောက wifi cooler ရဲ့ desktop ဘောကမှာ media server ရဲ့ကျွန်တော်ရဲ့ server name ကိုပြပြီးရယ်နော် okay အဲ့လိုမျိုးကျွန်တော်က html page server လုပ်တဲ့ route တိဆောင်မယ်ဒီ home နေပါရခဏဖြတ်ထားလိုက် html page ပဲအလုပ်လုပ်ခိုင်းမယ်နော်အဲ့တော့အကောင်လာခဲ့မယ်နောက်တစ်ခုကကျွန်တော်ကမြင်းသော about.html လာခဲ့လဲ about.html ပြီးနိုင်အောင်လုပ်အောင်မယ် records ရယ် response ပြီးရင်ကျွန်တော်လာပြီးတော့console.log ဆိုပြီးတော့တော့ပြီး console.lo cos console.log ဆိုပြီးတော့သူ့လက် data name နဲ့ကျွန်တော်ခေါ်ထားအောင်မယ် data name ပဲနော်အဲ့တော့ directory name ခေါ်ထားမယ်အဲ့တော့ဒီက about.html လာခဲ့မယ်အဲ့တော့ about.html ကိုကျွန်တော်လှမ်းပို့လိုက်ရင်ဒီမှာ recording folder ကိုပြန်ပြပြီးတယ်။ဒါပေမဲ့ကျွန်တော် recording folder ကိုပြသေးချင်တာမဟုတ်ဘူး။ index ဆိုရင် index page about ဆိုရင် about page ဒီမြင်းဆောင်ဆိုရင်လည်း index page ကိုသွားသေးချင်တယ်။အဲ့တော့ကျွန်တော်ကဒီမှာ file path လောက်တော့မယ်။ lang.fi.pdpath equal ဆိုပြီးတော့ underscore underscore data name data name ဆိုပြီးဖိအောင်ရောက်လဲကျွန်တော်တို့ကဒီ directory ကိုရောက်တယ်။အဲ့ directory ထဲမှာကျွန်တော်က index ကိုလိုချင်မြင်းဆောင် index ပေါ့နော်။အဲ့တော့ကျွန်တော်လာပြီးတော့မြင်းသော index နဲ့လာလာလားမြင်းသော about နဲ့လာလာလားဆိုတာလည်းဆုံးဖြတ်ရအောင်မယ်အဲ့ဒါကျွန်တော်တို့ဘေးကိုကြည့်ပြီးဆုံးဖြတ်ခဲ့လေရင်တော့ဒီ pub name ကိုကြည့်ပြီးဆုံးဖြတ်ခဲ့ရတယ်မလား parent ရဲ့ပါတယ် pub name ကပါလဲဆိုတော့ကျွန်တော်တို့ကြည့်ရတယ်နော်အခုလည်းကျွန်တော် parent ရဲ့ pub name ကိုတစ်ချက်တော့ကြည့်ဖို့လိုတယ်အဲ့တော့ဒီကောင်လေးကိုပဲ copy ကူပါကူပါပြီးတော့ကျွန်တော်တို့ကဒီ request မှာဒီ parent ရဲ့ pub name ကိုပေးထားနော်ပြီးတော့ဒီ parent ရဲ့ pub name ရဲ့ plus ၎င်း parent ရဲ့ pub name ကိုကျွန်တော်စစ်တော့မယ် PIMS parent ရဲ့ pub name ကမြင်းဆောင်ဖြစ်လာလို့ကျွန်တော်စင်မယ် double equal to မြင်းဆောင်ဖြစ်လာမြင်းဆောင်ဖြစ်တယ်ဆိုရင်တော့ကျွန်တော်ဘာပေးမလဲဆိုတော့ index.html ကိုပေးမယ်လို့ index index index.html sorry sync ကိုလေ index.html စာမျက်နှာကိုလမ်းညွှန်မယ်မြင်းဆောင်ဆို index.html တွားချင်တာဟုတ်တယ်မလားအဲမြင်းဆောင်ဟောဒါမြင်းဆောင်ကျွန်တော်စစ်ဆရာမလို့ဒီမှာမြင်းဆောင်လာရင် index.html ဒါရဲ့တည်နေပြီလေနော်အော်ဘာလို့လဲဆိုတော့မြင်းဆောင်လာလို့ဒီ route ကိုရောက်တော့အဲ့တော့ကျွန်တော်ဆက်မနေတော့ဘူး directory name plus index.html ဆိုပြီးတော့ file path ကိုပေးလိုက်မယ်ပြီးရင်၎င်း file path ကိုပဲကျွန်တော်အဖြေထုတ်ထားမယ်ဒီမှာလာပြီးတော့ fire.pd file path ကိုလည်းပေးထားလိုက်မယ် okay နော်အဲ့ဒီမှာလည်းအတိုင်းပဲကျွန်တော်တို့က file path ကဘယ်လိုရှာမလဲဆိုတော့ lang fire.pd path equal ဆိုပြီးတော့ url.pass ကဘယ်လိုတော့အော်မှာကျွန်တော်တို့လုပ်ပြီးွားရယ် pass ကလုပ်ပြီးွားလို့ဒီမြင်းသားကိုရောက်လာဟုတ်တယ်မလားအဲတော့ url pass မလုပ်ခွင့်နဲ့ကျွန်တော်က underscore underscore dar name plug ဆိုပြီးတော့တွားမဲ့ file ကြတော့ကျွန်တော်တို့ရဲ့ heading path ဒီ path ကလမ်းကြောင်းကမြင်းသား html မှာဟုတ်တယ်မလားအဲတော့ကျွန်တော်တို့က index.html အဲ့တော့မင်းသူရှိမှတစ်ချက်ကြည့်လိုက်အောင်ကျွန်တော်တို့ကမြင်းဆောင်ပါရနော် index.js တဲ့အဲနောက်တစ်ခုက index.js မြင်းဆောင်ပါမှာကျွန်တော်ကြည့်လားrecording မြင်းဆောင်ပါမယ်ထင်တယ်ကျွန်တော်တို့က recording နောက်မှာမြင်းဆောင်ပါလားမပါလားဒါ name ကိုဖြည့်ထုတ်ရင်ကျွန်တော်အဆုံးအထုတ်ခဲ့ရကြည့်လိုက်အောင်မယ် okay မြင်ရရင်ခဏမှပြင်မယ်မှားခဲ့ရင်တော့နော်အဲ့တော့ဒီကောင်ကကြတော့ index ဒီကောင်ကကြတော့ဘယ်ပေးကိုပို့မအောင်ကျွန်တော်က led left file path equal underscore underscore dar name plug ဆိုပြီးတော့ကျွန်တော်တို့ရဲ့မြင်းဆောင် about.html ကိုပို့ okay နော်အဲ့တော့သူတို့ကပဲကျွန်တော် responder မှာလမ်းပြီးလမ်းပေးထားအောင်ဒီမှာလည်းကျွန်တော် responder မှာအိတ်တံပိုးပဲဒီမှာလည်း response မှာအိတ်တံပိုးပေးထားတယ်နော်အခုကျွန်တော်လမ်းထွားကြည့်မယ်အပေါက်ကိုလမ်းပိုးတဲ့ခါကျရင်ဗာပြရမလဲကျွန်တော်တို့ user wifi desktop media server မြင်းဆောင် about.html နဲ့တမလားအကဲကျွန်တော်မြင်းဆောင်ပဲပို့ခဲ့မယ်ဆိုရင်လည်းမြင်းဆောင်အပေါက်ကိုပဲညွှန်မအောင်မြင်းဆောင်က index.html ကိုပြန်ညွှန်တာ recording နောက်မှမြင်းဆောင်မပါအောင်ဖြစ်နေအဲ့မြင်းဆောင်ကိုကျွန်တော်ထည့်ပြလိုက် recording မြင်းဆောင်တော့နော်အဲ့ဆေးလိုက်ပြီးဒီခေါက်ပြန်ဆေးပြီးတော့ပြန် run ကြည့်လိုက်မယ်ဒီခေါက်မိတ်ဆွေတို့ recording နောက်မှမြင်းဆောင်ပါလားတွေးလိမ့်မယ်နော်ပြီးမှကျွန်တော်တို့ကမြင်းဆောင် index html ကိုတိတက်လာရင်လည်း index ပဲပို့မှာပဲကြည့်လိုက်မြင်းဆောင် to index မှာကျွန်တော်မြင်းဆောင်မပါလားအဲအားလုံးမြင်းဆောင်လိုက်ထည့်ရမ
ပြန်စေးလိုက်ပြီဒီကောက်ပြန်ပြီး run နေလုပ်မယ်အဲ့ဒါဆိုကျွန်တော်မြင်းဆောင် index.html နော်အဲ့ဒီမှာကျတော့ကျွန်တော်တို့ကဘာမှမပိုင်းဒါမှမဟုတ်အပေါက်ဖြစ်သွားရင်အပေါက်.html လို့ဖြစ်သွားမယ်ဆိုရင်ဆက်လုပ်လိုက်ရင်အဲ့မှာအပေါက်.html နော်ဒါမှမဟုတ်ကျွန်တော်ဘာမှမပါခဲ့ဘူးဆိုရင်ရောဘာမှမပါခဲ့ဘူးဆိုမြင်းဆောင်လို့တော့ပဲသဘောထားပဲတော့ index.html လို့ယူပေးမှာနော်အဲ့တော့အဲ့ဖိုင်လေးကိုက